တင်းဘောကြီးတွေမှာဘာကြောင့်ဂျယ်လီလိုလောင်စာမျိုးကိုတုံးတာလဲတန်ချိန်တင်းကျော်ရှိတဲ့ကုန်းတွင်တင်းဘောကြီးတွေကိုမောင်းနှင်ပေးတဲ့လောင်စာဟာအမဲရောင်ဂျယ်လီခဲကြီးနဲ့ပိုတူပါတယ်ဒီလိုအေယာမရေနံတင်တင်းဘောကြီးကိုတောင်ဒီအမဲရောင်ဂျယ်လီခဲတွေနဲ့ပဲမောင်းနေတာပါဒီဂျယ်လီဆိုတာတကယ်တော့လောင်စာစီ fuel oil တွေပဲဖြစ်ပါတယ်တာမန်အပူချိန်မှာတော့သူကအရန်ပစ်လွန်လာကြောင်းစီးစင်းဟိုတောင်ခဲရင်ပါတယ်ဒါကိုစီးစင်းသွားလာနိုင်အောင်လောင်စာစီကိုအပူချိန်80 degree Celsius ဝန်းကျင်အထိအပူပေးရပါတယ်ပြီးတော့စနစ်တစ်ခုလုံးကိုလည်းဒီအပူချိန်အတိုင်းထိန်းထားပါမယ်တကယ်လို့လောင်စာစီသာအေးသွားမယ်ဆိုရင်ချက်ချင်းပြန်ခဲသွားပြီးပတ်ဝန်းကျင်ကပိုက်လိုင်းတွေအကုန်လုံးကိုပိတ်ဆို့သွားစေမှာပါဒါဆိုရင်ဘာကြောင့်ဒီလောက်ထိန်းခတ်တဲ့လောင်စာမျိုးကိုမှသုံးရတာလဲအဖြေကတော့ရိုးရှင်းပါတယ်ဈေးသက်သာပြီးစွမ်းအင်တိတ်တဲ့စအမြင့်မားတာကြောင့်တင်းဘောတွေကိုခီးဝေးကြီးတွေတွားနိုင်အောင်ကူညီပေးလို့ပါပဲတင်းဘောသစီးကိုလောင်စာဖိပြီးပြီဆိုရင်ရေမိုင်မြောင်းထောင်ကြီးခီးညင်နိုင်ပြီးကုန်ကျစရိတ်ကိုအများကြီးတတ်တာစေပါတယ်ဒီလောင်စာစီဆိုတာရေနံစီကိုတန်ဆင်ပေးတဲ့နောက်ကြံရစ်တဲ့ဘေးထွက်ပစ္စည်း residue တစ်ခုပါသူကတတန်ကိုဒေါ်လာ600နဲ့900ကြားပဲရှိတာကြောင့်ဒီဇယ်ထက်ပိုဈေးသက်သာပါတယ်ဒါပေမဲ့သူကအရန်ကိုညစ်ပတ်ပါတယ်သူ့အထင်းမှာရေတွေတဲတွေနဲ့တထူအမှုမားလေးတွေတောင်ပါဝင်နိုင်ပါတယ်ဒါတွေထဲကတစ်ခုခုဟာစက္ကန့်ပိုင်းတွင်မှတဲ့စီပန်းခေါင်တွေကိုချို့ဝင်းသွားစေနိုင်ပါတယ်သမုဒ္ဒရာအလဲမှာအင်ဂျင်ထိုးရမသွားအောင်တင်းမောအင်ဂျင်နီယာတွေဟာနေ့စဉ်ထိန်းသိမ်းရေးလုပ်ငန်းတွေလုပ်ဆောင်ရပါတယ်အဲ့ဒီထဲမှာစစ်ထုတ်ကိရိယာတွေတန်ရှင်းရေးလုပ်တာရေထုတ်တာအနေတွေဖယ်တာနဲ့စီပန်းကောင်တွေပတ်တွေကိုဖြုတ်ပြီးစစ်ဆေးတာတွေပါဝင်ပါတယ်ဒီလုပ်ငန်းစဉ်ကအချိန်တိုပေမဲ့နေ့တိုင်းမပြတ်မကွက်လုပ်ရပါတယ်တကယ်လို့တရက်လောက်လွဲချော်သွားမယ်ဆိုရင်အင်ဂျင်ကဘာတတိပေးချက်မှမပေးပဲရက်သွားနိုင်ပါတယ်ဒီလိုအခက်အခဲတွေရှိပေမဲ့လည်းဒီလောင်စာစီဟာကမ္ဘာရေချောင်းတည်ယူပို့ဆောင်ရေးအတွက်အထူးကလောင်စာအခေရှိနေသေးပါပဲဘာကြောင့်လဲဆိုတော့သူကဈေးသက်သာတယ်စွမ်းအားပြင်းထန်တယ်ပြီးတော့တန်ချိန်တောင်းကြီးလေးတဲ့တန်မလီဘလူးကြီးတွေကိုတွန်းရွှေမောင်းနေနိုင်စွမ်းရှိလို့ပဲထည့်ပါတယ်